ကြောင့်တျှောက်ဖုံလုံးကြီးတွေတလေးလေးတခါမြင်ရောက်ပြီးတော့ဒီအညာထာနီတခါလာမြီကျွန်တော်အတွက်တော့မေးမရပါလေဒီလေးတို့ရွာတဘာဝလာရှုခင်များနေတာတနောင်းမင်းတွင်ကြီးညာစီကတွေ့တန်းဘယ်ဖြူဖြူလန်းကလေးနေတာလဲရင်ကလေးတွေနဲ့ပနာရလို့နေပြန်တာဒီလေးတို့ရွာသာသာရ